ကျေးဇူးပေးတဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာမေယောင်လိုင်းအင်အားလန်းနေအိမ်စုရှယ်ယာကိုနိုင်ငံသားများပါဝယ်ယူနေရလို့သိရှိရပြီးငားရဲ့တွင်မှာပဲဒေါ်လာ3000ခန့်ရရှိခဲ့တယ်လို့သိရှိရလည်းပဲဖြစ်ပါတယ်အကြမ်းဖက်ဆေးရသွေးကောင်းဆောင်မေယောင်လိုင်းမတရားသိမ်းပိုက်ထားတဲ့အင်အားလန်းခြံပတ်စလေးရဲ့အစုရှယ်ယာများကိုအန်ယူဂျီကရောင်းချလျက်ရှိရမှာငားရဲ့ဒေါ်လာသုံးသန်းရရှိသွားပြီ
အကြောင်းကြောင့်မြန်မာနိုင်ငံသားဖြစ်ကိုစွန့်လွှတ်ပြီးနိုင်ငံသားခင်ယူလိုက်ရသူမြန်မာပြည်ပွားနိုင်ငံသားများသာမကပြည်ပွားနိုင်ငံသားများလည်းရှယ်ယာဝယ်ယူသူများတွေမှာပါဝင်ကြောင်းသိရှိရတာပဲဖြစ်ပါတယ်။ကျန်ကုန်အင်းရလက်မှာရှိတဲ့ချဲမတ်စလီယာမင်းအောင်နိုင်ငံမတရားသိမ်းယူထားတဲ့နိုင်ငံတော်ပိုင်နေအိမ်ဖြစ်ပြီးအမျိုးသားညီညွတ်ရေးအစိုးရ ဒီဒရင်နဲ့ပတ်သက်ပြီးမက်ပန်ဆယ်လိုကတော့ငါ့ရဲ့အတွင်းတုံ့တန်မှုရောင်းမိပြီလို့ပိုတင်ကကြေညာတယ်။တနိုင်ငံလုံးလက်ညှိုးထိုးရောင်းစားခဲ့သမျှနှူးချီကသူ့အိမ်ကိုလက်ညှိုးထိုးရောင်းစားသွားပြီးခေါင်းကြီးတွေဝိဆိုရာလဲတဲ့တဲ့ပေါ်လို့ရှိတယ်နော်ဆိုကအရေးသားထားပြီးအခုနောက်ပိုင်းနိုင်ငံတကာသတင်းတွေဖတ်ပြရင်သတိထားမိတာရှိကြောင်းကိုရိုးနိုင်ငံကဆန္ဒပြပွဲတွေဟာအင်မတန်ရင်
ဒီဆိုဝေလေးတွေနဲ့ကာကွယ်ခဲ့ကြတယ်။ကောင်းလေရွေးပြစ်နေချိန်မှာကြီးမကားတဲ့တသားတိုင်းလေးတွေနဲ့လဲဆင်းခံခဲ့ကြတယ်။ဒီလိုအခြေအနေကနေလက်နက်ကင်တော်လည်းအတိဖြစ်လာခဲ့ရတာစိမိစာအုပ်စုရဲ့မယန်းရက်ဆက်မှုကြောင့်တီးတဲ့မယ်ဆိုတာနားလည်သဘောပေါက်တာပေါ့လို့ရယ်။ငါတို့ကလူရိုင်းတွေမဟုတ်ဘူး။ငါတို့ရဲ့ယဉ်ကျေးခြင်းကလူဝန်တိုင်းနဲ့တွေ့တဲ့အခါငါတို့ကဒီလမ်းကိုမ
ကျွန်တော်အပြစ်မမြင်ပါဘူးကျွန်တော်လဲအားလုံးလိုပါပဲတချို့နေ့တွေဆိုရင်စိတ်ကဟိုးအောက်တိထိုးကြသွားတယ်ဒါပေမဲ့ရင်ထဲမှာတည်နေတာတကူကရွှေပြည်တော်မဝေးတော့ပါဘူးဆိုကခွန်အားတပ်ဖွဲ့ရေးသားထားတာမို့အခုလိုစကားအကြောင်းပြည်သူများကစိတ်ဓာတ်ခွန်အားတက်ကြောင်းကိုလည်းပြန်လည်မှတ်ချက်ပေးထားကြလည်းပဲဖြစ်ပါတယ်အဲ့ဒီနောက်မြန်မာနောက်ရဲ့တင်ဆက်မှုအရပုံမပြင်းထန်တဲ့တော်လိုင်းဒုတိယလိုင
လက်နက်ကင်တော်လဲဒုတိယလိုင်းအဖြစ်အာနာသိန်းစစ်တပ်ကိုပုံမှုပြင်းထန်စွာခုခံတွန်းလှန်သွားမှာမို့မြို့သိမ်းတိုက်ပွဲများကိုတနင်္ဂနွေလွှမ်းခြုံမယ်မဟာဗျူဟာနီးဗျူဟာများဖြင့်ပေါ်ဆောင်သွားမည်ဖြစ်ကြောင်း NUG ရဲ့အမြင့်ဖြစ်နိုင်ဖို့အတွက်ကျွန်တော်တို့ရဲ့မဟာဗျူဟာတွေမှာလည်းစည်ရဲကပို့ပြီးအားကောင်းမှုရှိသလိုစစ်ကောင်စီကိုအမြင့်ဖြစ်နိုင်ဖို့အတွက်ကျွန်တော်တို့ရဲ့မဟာဗျူဟာတွေမှာလည်းစည်ရဲကပို့ပြီးအားကောင်းတဲ့နေရာကနေပြီးတော့ပါဝင်လာဖို့ရှိနေမှာဖြစ်ပါတယ်မြို့သိမ်းတိုက်ပွဲလိုမျိုးတွေမှာမြို့သိမ်းလိုက်ရရင်ပြီးတော့ဘာမှအကျိုးမြတ်လည်းမရပါနဲ့ ကိုရဲဘော်ရဲ့အသက်တွေဆုံးရှုံးမဲ့ကိစ္စမျိုးတွေဆိုရင်တော့မဆောင်ရွက်ပဲနဲ့အသေးချာတွက်ချက်ပြင်ဆင်မှုတွေပြုလုပ်ပြီးမှာပဲတပ်ပွဲပေါ်ဆောင်မဲ့ပုံစံမျိုးနဲ့ပဲဆောင်ရွက်ကြောင်းကာကွယ်ရေးဆိုင်ရာမူဝါဒများနဲ့အညီပြည်သူ့ကာကွယ်ရေးတပ်မတော်PPF ဖန်ဖို့စ်PDF ကို 2022မှာရှိတဲ့ဒေတာကန်PDF တပ်ဖွဲ့များမှာလည်းပုံမှုအင်အားကောင်းမလာပြီးတနင်္ဂနွေလုံးတိုင်းတာပင်မြို့သိမ်းတပ်ဖွဲ့များမှာလည်းပုံမှုအင်အားကောင်းမလာပြီးတနင်္ဂနွေလုံးတိုင်းတာပင်မြို့သိမ်းတပ်ဖွဲ့များမှာလည်းပုံမှုအင်အားကောင်းမလာပြီးတနင်္ဂနွေလုံးတိုင်းတာပင်မြို့သိမ်းတပ်ဖွဲ့များမှာလည်းပုံမှုအင်အားကောင်းမလာပြီးတနင်္ဂနွေလုံးတိုင်းတာပင်မြို့သိမ်းတပ်ဖွဲ့များမှာလည်းပုံမှုအင်အားကောင်းမလာပြီး
ကျွန်တော်တို့ရဲ့ပြည်သူတွေကိုပြည်ပြတဲ့ဒီအချိန်မုံတိုက်ခိုက်သွားပါမယ်ဆိုကဆက်လက်ပြောကြားခဲ့တာလည်းပဲဖြစ်ပါတယ်။မကြာခင်မှာလေလက်နက်တချို့တက်ဆင်ပေးနိုင်တော့မယ်လို့ကာကွယ်ရေးဝန်ကြီးဌာနဝန်ကြီးဦးဝင်းမွေးရဲ့မက်စလာ၃ရက်စွဲနဲ့ထုတ်ပြန်တဲ့အစီအခန်းစာမှာဖော်ပြထားတာလည်းပဲဖြစ်ပါတယ်။ဒီသတင်းကြောင့်လည်းကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ပါ